တော့ကျွန်တော်တို့ရဲ့ဒီသင်္ကြန်ရေးအနေထားမှာကျွန်တော်တို့ဘလောက်ဒီဒီဇိုင်းဒီဒီကျွမ်းကျင်နေပြီเนาะကျွန်တော်တို့နောက်ကျွမ်းကျင်အောင်ကျွန်တော်မှာသင်ကြားပေးနိုင်တဲ့အနေထားအခွင့်အရေးလက်ရှိရှိနေသလားကျွန်တော်တို့ဘယ်လိုဆက်လုပ်တည်နေလဲကျားရေးသင်ကြားစီစဉ်တဲ့ပတ်သက်ပြီးတော့ဟာအကြောင်းမှာဘာတွေတင်နေတယ်လဲဆိုတာတဲ့တော်တော်စင်မှာအကြောင်းမှာဘာတွေတင်ဖို့လိုနေတယ်လဲဆိုတာကိုကျွန်တော်တို့စပြီးတော့လုပ်နေပါတယ်ဆိုတော့အဲ့ဒါတွေပြီးတော့မှအဲ့ဒါတွေကိုတင်နိုင်တဲ့သူအဲ့ဒါတွေဘယ်လိုတင်မလဲဆိုတဲ့သင်ကြားရေးစစ်ဆန်တွေနောက်တစ်ဆင့်တက်တော့အခုချိန်မှာပြောရင်တော့အကြောင်းမှာလည်းဟိုးအစဉ်ဆက်ကျွန်တော်လည်းကြောင်းပြလုပ်ခဲ့ရမယ်ဆိုတော့ဟိုးအစဉ်ဆက်ကျွန်တော်ဆရာလေးနောက်ကျွန်တော်တို့လုပ်ခဲ့တဲ့ချိန်ကနေပြီးတော့ဆရာဆရာလေးတင်တဲ့အတိုင်းနဲ့ကျွန်တော်ကဆက်တင်နေတော့မှရှိတယ်အဲ့ဒါကပါတီအောင်တင်နေပါလို့ပါဖြစ်ခြင်းလို့တင်နေဆိုတဲ့အတက်အရင်ကဆရာကြီးတင်ခဲ့လို့တင်နေအစဉ်မျိုးပဲဖြစ်နေသေးတယ်။ဒါအဲ့ဒီအစဉ်နေပြီးတော့အဲ့တော့ပြုံပြောရင်အဲ့ဒါကနော်ဒီဒီကိုလုံနိုင်မယ်ဟာမျိုးမတင်ပေးနိုင်သေးဘူး။အဲ့ဒါကျွန်တော်ကိုယ်တိုင်ကကြုံခဲ့ရတဲ့တော်ကျွန်တော်96မှာ98မှာကျွန်တော် project 98ပေါ့2000လောက်မှာတင်တယ်။အကြောင်းပိစားပေါ့နော်ကျွန်တော် 98မှာဖွဲ့ရတယ်နောက်အောင်တော့မှာဖြစ်တယ်ကျွန်တော် project အကြီးတစ်ခုရတယ်ဒါပေမဲ့အကြောင်းပိစာ architect ရောက်နေတယ်အရင်ကြီးတဲ့ project အဲ့ဒီခေတုံးက18တက် basement 2000လောက်ပဲ project ကိုတန်းတော့တယ်လုပ်ခွင့်ရတော့ဟိုကန်ကောင်းလို့လုပ်ခွင့်ရတော့ပါအကြောင်းပိစာအဲ့လုပ်ခွင့်ရတော့အဲ့ဒီ project ကြီးကိုခဏတော့ပြည့်ပြည့်စုံစုံ deliver လုပ်နိုင်အောင် drawing ကိုပြည့်ပြည့်စုံစုံပေးနိုင်အောင် drawing system ရှာဖို့လေဒါပေမဲ့ရှာလို့မရတော့ကျောင်းမှာလည်းမဟုတ်ဘူးအပြင်လောကမှာလည်းချိန်မှာဒီပြေဆိုတာရှိခဲ့မတုံးကြီးတုံးလို့လည်းမလိုခဲ့တော့ကျောင်းမှာလည်းရှိအပြင်လောကမှာလည်းရှိတော့အခုချိန်ကြီးလည်းကျောင်းမှာတော့ရှိနောက်ကျောင်းမှာတော့အဲ့ဒါကြီးတင်ဖို့လိုမလိုဆိုတာပေါ့အခုချိန်ကြီးဆွေးနွေးနေတယ်ကျောင်းမှာဒီဇိုင်းဝယ်ဥသားပေးတင်ရမှာကဒီ detailing နဲ့ economic တွေကို management တွေကို planning တွေကိုတက်ပြီးတင်ဖို့ဒုသလားဆိုတာကအခုမှဆွေးနွေးနေတဲ့အစဉ်ရှိသေးတယ်။အဲ့တော့ကျွန်တော်တို့ကအခုတော့ပါလို့နေနေဆိုတော့ကျောင်းတစ်ကျောင်းကနေပြီးတော့ဝယ်ရလာမယ်။အတက်ကောင်ကျန်နေ license ပေးဖို့လိုတယ်ဆိုရင်အဲ့ architecture ဘာတွေကိုတင်ပို့ရမယ်ဘလောက်ကြာကြာဘလောက်အတိုင်းအတာတင်ပို့ရမယ်ဆိုရင် standard တော့ဘာတွေကိုတင်ပို့လိုတယ်ဆိုရင် standard ကိုထုတ်ဖို့လုပ်နေတယ်။အကျန်းအနေနဲ့ကျွန်တော်တို့ကစထုတ်နေတာစထုတ်နေပေမဲ့ public မှာကြတယ်ကျောင်းဟိုရင်းကိုစပြီးတော့ train စပြီးတော့အဲ့ဒီခါလေးကနောက်ပိုင်းမှာကျောင်းရင်းတွေကစတင်နေမလားနောက်ပိုင်းမှာ training တွေမှာသွားမလားဆိုတော့ရှင်းရှင်းလေးအစမ်းရှိသေးတယ်တိကျဟုတ်ပါဟုတ်ကဲ့ဒီမှာဟိုကစူးစမ်းနေတယ်ဒီမှာရရခဲ့ဘူးလို့အမှန်တကယ်တော့ကျောင်းတက်တော့တိတ်မဆွဲတော့ဘူးဒီကအမှန်တကယ်မဆွဲမဆွဲတတ်တာပါအလုံးလုံးတော့ကဒီနေ့ဆိုတော့စပြီးတော့ဆွဲကြည့်ပြီးတော့အဲ့ကျမှပြည့်စင်းလေးလာနေတယ်ဒီနေ့ရတော့တင်းတော့တင်းနည်းနည်းအရေးကြီးရတော့တင်းတော့တင်းဆရာဆရာဆရာတို့ကတိုင်းမင်းကြီးရဲ့ဆွဲခံပြီးမလို့ဟုတ်တင်းထက်တင်းတင်းတာဟုတ်ဘယ်လောက်တိုင်းတာတင်းတယ်လဲဒီမှာနေလို့ထဲတာဟုတ်ထဲတင်းနေအနည်းဆုံးပေါ့နော်ဒီပုံမှန်လူမျိုးဟိုဟိုအဆောက်အသေးလေးတော့ကိုတော့ဆွဲနိုင်အောင်ပေါ့နော်အကြောင်းပြပြီးချက်နေအဲ့လောက်တော့တင်းနေတယ်လို့ထင်တယ်ဟိုမဟုတ်ကြဟိုအကြောင်းပြပါသားမှာသူ့ program တော့အခက်ခဲတွေ့နေပေါ့နော်ဒီနေ့ဆွဲတဲ့တော့လေကိုဟုတ်ကဲ့ဒါကြီးတော့လို့တယ်ဒါပေမဲ့ဘလို့ကြီးတော့မှမသိဘူးကအဲကြောင့်တော့ခုနကဆိုကွန်ထရက်တာကိုဆရာတင်ပြီးတော့ပြန်တင်ခိုင်းရတာမျိုးပဲအမှန်တကယ်သူတို့ပြန်တင်ပြရတယ်ရှိပါတယ်ခုနကလေအဲ့လိုမျိုးပြန်ပြပြီးတော့ကြုံရအောင်နော်အဲခုနကကျောင်းဆိုတော့တဲ့ဟိုတင်တယ်နော်ဒါပေမဲ့ဒီဟိုအချို့ကတော့ကဟိုပြည်ပြည်စုံစုံအကုန်လုံးလို့လည်းခက်နေတဲ့အားတွေလည်းရှိတော့ရှိမှာပဲနော်ဆရာခုနပြောတာဆိုရင်ဖြားဟိုဟာနေဟိုဘေးရမယ်နေပါမယ်အဲ့လိုပေါင်းပြီးတော့ကနေနေနေဖြေတဲ့ချိန်မှာဒီဝက်တိုင်းပိုင်းတဲ့အမေပိုင်းပြရမယ်အဲ့လိုမျိုးတွေလုပ်နေဆိုတော့ဟိုကောင်းပါတယ်ဟိုကျွန်တော်တို့ကိုယ်တိုင်လည်းဒီလိုပဲအကြောင်းပြီးတော့ဒီကိစ္စကတော့ဘုရင်ကဒီအကြောင်းပြီးဒီ design လုပ်တဲ့ဥစားတော့ကျွန်တော်ဟိုပါတင်ပေးခဲ့တော့ design နဲ့ပြည့်စုံတဲ့ဥစားတွေအကုန်လုံးကတော့ဘုရင်လုပ်ပါရပါအဲ့ဒီကုန်တင်ပေးခဲ့တယ်ဒါပေမဲ့ဒီကိစ္စပိုင်းမှာဆိုတော့ကျွန်တော်ကမှန်းမှန်းဂျူလီမှာဟိုလာပဲဟိုအမိုးတကယ် main ဆွဲချာလေးတော့ NDI ဆိုဘယ်လိုလုပ်မှာလဲအဲ့လိုမျိုးလေးတော့ပဲဆရာနဲ့ discuss လုပ်ပေးရတယ်အခုဒီမှာတုံးထားတဲ့အစားမဒီရဲ့နည်းပတ်သက်ပြီးတော့ဒီကိစ္စကိုကျွန်တော်မလုပ်ဘူးကျွန်တော်ပြင်နေမလုပ်ခင်ရအဲ့လိုမျိုးကျွန်တော် Florida အဲ့ဒီ design တော်တော်အရင်ရေးနေတယ်လို့ရှိတာပဲ
ကျောင်းကဆရာဆရာတည်းခိုက်တာဟိုဒီတီးကိုဘယ်လောက်တင်နေလဲဘယ်လိုဘယ်လိုမြင်လဲပေါ့အဲ့မကြောက်တော့ဘူးเนาะဘယ်ဒီလေးပါမကြောက်တော့ဘူးအဲ့တော့အဲ့ဘောနဲ့ယူလေတော်တော်ကိုယ်ယူဝင်သွားလာပုံကိုအိမ်မှာထားတာအဲ့လို